Hello everyone ဒီနေ့မှာတော့ Year 1 student တွေက ECG practical session မှာဘယ်လိုပါဝင်ခဲ့လဲဆိုတဲ့ပုံရိပ်လေးတွေကိုပြပြပေးသွားမှာဖြစ်ပါတယ်။ပထမဆုံး students တွေကဒီအခန်းထဲမှာစုလိုက်တယ်ပေါ့နော်။ပြီးရင်တော့ ECG တကယ် hands on practice မလုပ်ခင်ဆရာမကနေအရေးကြီးတဲ့အချက်တွေ concept တွေကိုဒါသေချာရှင်းပြနေတာဖြစ်ပါတယ်။အခုဆိုရင်တော့တကယ်လက်တွေ့ session လေးစပါပြီ။ရင်ဆုံးဒါဆရာမကဘယ်ဟာတွေမှာ electrode တွေစရမလဲထည့်ရမလဲဆိုတဲ့ဟာလေးတွေကိုသင်ပြပေးနေတာဖြစ်ပါတယ်ဒါ electrode လေးတွေဆိုလို့ရှိရင်သူကခြေနှစ်ဖက်လက်နှစ်ဖက်နဲ့ chest မှာထားပေးရမယ်ပေါ့နော်ပြီးတော့သူကနေရာလဲမှန်အောင်ဒါမှဒီ heart ရဲ့ activity ကိုသိချာကြားနိုင်မှာဖြစ်ပါတယ်။ reset ကိုဆိုရင်တော့ဒီ set လေးကနေပြီးတော့ထွက်လာမှာပါ။ပြီးရင်တော့ကျောင်းသားတွေကကိုယ်တိုင် practice လုပ်တဲ့ session ပဲဖြစ်ပါတယ်။ဒီ session မှာဆိုရင်တော့ကျောင်းသားတွေ actively ပါဝင်နေတာကိုအားလုံးမတွေ့ရမှာဖြစ်ပါတယ်။ဒီမှာ subject အနေနဲ့ပါဝင်ပေးတဲ့တငယ်ချင်း2ယောက်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်လို့ပြောလိုက်ချင်ပါတယ်။အခုဆိုတဲ့အတိုင်းပဲတငယ်ချင်းတွေအားလုံးကပျော်ရွှင်ရွှင်နဲ့ဒီ session ကိုပေါ့နော်အားလုံးပူးပေါင်းဆောင်ရွက်နေတာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်ပြီးရင်တော့ reset လေးကိုတော့ဒီ set လေးကနေထွက်လာပြီးတော့ဒီနေ့ practical session လေးကဒီနားလေးမှာပဲပြီးဆုံးသွားပါတယ်။ပါဝင်ပြီးတဲ့တကယ်ချင်းရောဆရာမရောကျေးဇူးအထူးတင်ရှိပါတယ်။ဒီဗီဒီယိုလေးကိုကြည့်ပေးကြတဲ့သူတယောက်ချင်းစီအတွက်ကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုလေးမှာ Tongji University School of Medicine ကနေပြန်တွေ့ပါမယ်။ Thank you everyone.